မိုးလို့သေးရွက်ကလေးတွေငိမ့်နေရင်ဒိန်တွေပြိုတော့မှချိုသေးတယ်ဝါဆိုရဲ့သိတတိယမိတယ်ကုန်းညတ်တို့ရောက်ရှိကြောင်းတို့ချင်းညာကငွေမုံငွေစားတွေရွာတော့ကွယ်ဝါဆိုရဲ့သိတတိယမိတယ်တိုင်းရှိခွေမိုင်းညိုဆိုင်ကမောင်ကြီးချဲမိုးချိန်တန်တဲ့ကြားရဝါဆိုရဲ့မိုးကအရင်တုန်းကတန်ရွာနေပြီကွယ်လွမ်းတဲ့ဝါဆိုရဲ့မိန်ကလေးရဲ့မိုးစကလေးတွေငိုနေတယ်တို့မျက်နှာမိုးစလေးတွေလာစင်တယ်တို့ဖြစ်ကိုပြောပြပေးပါဝါဆိုရဲ့မိုးတွေရွာနေပြီကွယ်